รู้ทีนี้นัดเท่ากูบุญนี่ชลายลาสันเฮียตันนี้เงินวินนี่มาเลี้ยมอยู่นาวจุงลางธรรมะพิมารมาต้องเดินนัดจีมยาวปุราดินนาเดินนางทีนี้เสียมยาวนี่พิบารนารู้กุลีลานี่เจ้ายามยามมาเรียที่ขันดากูขันดากูเรียมาชีมีเรียกุฏาตาลีกุฏาตาคนเรียพวยสีอันนี้พ่อสิริอารมณ์ลูกจ่าผมพอดีอยู่ไปขันได้ยังพ่อสิริเนี่ยนามแม่ขันได้ยังพ่อสิริเนาะเสด็จเวนี่เดี๋ยวตัวอันนี้เสด็จเวมูลันยาวลันยาวมั่งมั่งเสด็จธรรมะธรรมะตบ่าวกูตีดีชาจ้าสู้สู้กันไงตีมาหน้าเลยมาถ้าเจ้ามุลุทิพย์เนียร์เองกูสนิทจ้ะติยูยาบาร์เองเนาะอกูติยูนี่เรียกเทมาร์เองอกูกดหาตาเองกูเที่ยวรอเที่ยวรอมันเนียร์ลีลาเรียกเทมาร์อัจฉริยะนารุเนาะอัจฉริยะสกาลุงดาเวติเองไอ้อัจฉริยะสกาลุงเนี่ยพัฒนาอยู่ตัวบ่าวอยู่เบคันดาด้วยมาสีดาจันนรุอกุลีลาไลโดอจิโอกะเนาะลุลุบงกูอะกุยมยาเลปะผู้ลุนี่เร่ตุยโจอพวยลีมยาวงเอาถ้วยเอาลุนี่เร่ลีโจอพวยปิโรดีอยู่เบคันดากะพิปอนี่เร่เจ้าญาติกูนามเบคันดาเนี่ยสัตว์เอปิโรปีนี่เร่ขันธ์มุอัญญุมิวเนาะเวรณาเวรณาฤผิดปอราโกนังขันธากติอังเสร็จไปเรคลยัสสิดัจโจเนาะเอราหาเวรณาดัจโจไอ้อาจารย์อย่าฤลีลาเอร่อไอ้นี่โลลีลายาจินอาจารย์ก็บ่จ้องดงเอดีอัจโจเนปัตเตเตขณะกูอิตีสาวมุขณะกูมาสิเนเรยุบกายะขอเรยุบขันดาจีตีสาวทาราเนาะไอ้ตีสาวทาเรตบอเรมาดีขันดาจีเยตีสาวปุงกูลีลาเรปัญญาเรเนาะเอราวบะขอเรรุงกายานุปัตตนาปัญญากายานุปัตตนาปัญญาเรมามาบาริปารุအခုပြောတဲ့အကျော်တွေအကျော်တွေဟာအကျော်အဖြစ်နဲ့အကျော်လို့မှတ်ထားอยู่နဲ့မပြည့်စုံအကျော်တွေဟာဘာလို့တုံးသူ့ကိစ္စနဲ့သူ့အလုပ်လုပ်နေကြတာအဲ့ဒီအလုပ်တွေလုပ်နေတာကိုပိုင်ပိုင်ခြားခြားသိဖို့ပါအဲ့ဒီမှာအခုနံခန္ဓာလို့ခေါ်ရတဲ့စိတ်စိတ်ဟာတဲ့ตีเรซวนอาชีเรพี่รอบาเรขันษาเรซวนอาชีเรพี่รอมั่นနိုင်เนซวนอาชีเรစိတ်ဆောတိုက်တွန်းနိုင်เนซวนอาชีเรဒီစိတ်ซวนอาฤအလုလုတဲ့แท้มาတဲ့အခုပြောနေတဲ့ခံစားမှုခေါ်တဲ့เวรณาတဲ့เนาะအဲ့ဒီเวรณามาအခုอยู่แปขันธามาผิดปอนี่โดขันธ์5อย่างอาจารย์เนาะไอ้อยู่แปขันธ์มาผิดปอนี่ได้ขันธ์5ฤหาอะกุขันธ์5ကိုအပိုင်းကဏ္ဍနဲ့ခွဲလိုက်တော့ขันธ์5 3မျိုးပါတယ်နော်ทุกข์เวรณาทุกข์เวรณาอทุกข์เวรณาอทุกข์มัททุกข์เวรณาเนาะအဲ့ဒါကขันธ์လို့ကောင်းတဲ့ขันธ์5ขันธ์5ไม่ก้าวเนี่ยขันธ์5นับไปแล้วก้าวดีแล้วไม่หุบไม่ก้าวดีแล้วไม่หุบอย่าขันธ์5เนาะไอ้3မျိုးหาเนี่ยดีนังขันธ์ได้มาขันธ์5ขอได้เวรณะขันธ์ได้มาปาวินနေတဲ့ตบาวะเตียเมียเนาะไอ้ตบาวะเตีย3မျိုးหาดีนังขันธ์ได้มาပါဝင်ပြီးတော့ဆောင်ရွက်နေရတယ်အလုံးလုံးနေရပါတယ်တဲ့
ไอ้รู้ลุลุนี่เลยสุเรตบอมมาเรน่าเลยามีเช็คกันนังขันดาลีบาสลุงดีเนี่ยสินเซมเปียไม่ยามน่าลุลุนี่ยาไอ้รู้เช็คกูติดใจจ้าตบอปเอาเอาสินจ้าใช่หาบาร์เรื่องสินเซมเปียไม่ยามน่าอัลลอฮฺอย่าบาร์เองเอริเทมาสิสวงอาเลมิโอซลงที่เกิดซาเลเวสินเซมเปียอัลลอฮฺเดขันซามุเลเวสินเซมเปียอัลลอฮฺเดมัตปามุเลสินเซมเปียอัลลอฮฺเดเนาะสิสโตไตโตมุเลสินเซมเปียอัลลอฮฺเดไอ้တော့အခုလိလာနေတဲ့ဝေဒနာခန္ဓာခေါ်တဲ့ခံစားမှုအဖွဲ့ကြီးလည်းပဲစင်ဆက်မပြတ်အလုံးလုံးပါတယ်အဲ့တော့သူအလုံးလုံးပုံလုံးကြီးကိုသေးသေးချာချာသဘောပေါက်ရမယ်တဲ့ပါတယ်နော်ตายาပွဲဖြစ်တော့ဒုက္ခဝေဒနာနဲ့အလုံးလုံးတဲ့အခါရှိတယ်မตายาပွဲဖြစ်တော့ทุกขเวทนาเนี่ยอลุลุเตอะคาเลยสิเดไอ้ดิทุกขทุกข2မျိုးสလုံးเนี่ยไม่ตู่ดอจาขันษาหมุอัตทุกขมัตทุกขเวทนาเนี่ยแหละอลุลุเตเนี่ยเออตีย่แม่เช็คกันบาดนึง2မျိုးอลุไม่ลุยิง2မျိုးก็อลุลุเนี่ยได้ไอ้ดิตบอโกน้าเลยยามเฮาก็ล่ะအဲ့တော့အဲ့ဒီခံစားမှုဆိုတော့ဝေဒနာ၃မျိုးတို့သည်တစ်မျိုးမဟုတ်တစ်မျိုးအလုံးလုံး၍ဒီယုံနံနှစ်ပါးခยีသွားနေတဲ့အလုံးမှာအထောက်အပံ့ပေးတယ်ဝေဒနာကဘာကိုပေးနေတာရုပ်ခန္ဓာကိုရောနာမ်ခန္ဓာကိုပါနှစ်ပါးစလုံးအထောက်အပံ့ပေးနေတာတဲ့နော်အေးအဲ့ဒီသဘောတွေကတဲ့ဘာလို့အရေးတကြီးလိလာနေရတာတုန်းတဲ့နော်အခုပြောတဲ့နံခန္ဓာ၄ပါးတိအဖွဲ့ဝိညာဉ်နဲ့ခန္ဓာနော်ခံစားမှုအဖွဲ့ဝေဒနာခန္ဓာမှတ်သားမှုအဖွဲ့သိညက်ခန္ဓာစေသောတိုက်တွန်းမှုအဖွဲ့သင်္ခါရခန္ဓာအဲ့ဒီနံခန္ဓာ၄ပါးစလုံးဟာတဲ့စင်ဆက်မပြတ်အလုံးလုံးပါတယ်အဲ့ဒီနံခန္ဓာ၄ပါးစင်ဆက်မပြတ်အလုံးလုံးတကယ်သို့ယူဘက်ခန္ဓာကလည်းစင်ဆက်မပြတ်အလုံးလုံးရပါတယ်အဲ့ဒါကိုတည်တည်ချာချာညံနေမှာပေါ်အောင်စဉ်းစားတယ်နော်အဲ့ဒီမှာရုပ်ခန္ဓာတပါးနာမ်ခန္ဓာက၄ပါးအလုံးပဲနှစ်ပါးတော့၅ပါး၅ပါးစလုံးဘာလို့တော့အလုံးများသူကိစ္စနဲ့သူစင်ဆက်မပြတ်အလုံးလုံးနေကြရတယ်အဲ့ဒီဟာကိုသဘောပေါက်ဖို့နားလည်ဖို့တဲ့နော်အဲ့ဒီလိုစင်ဆက်မပြတ်မယက်မနာခန္ဓာ၅ပါးတို့အလုံးလုံးနေလို့ဘာဖြစ်တုန်းရှင်နေရာစင်ဆက်မပြတ်မယက်မနာအလုံးလုံးနေလို့ရှင်နာဟုတ်ပါလားအေးအဲ့ဒီရှင်နေမှဘာရှိတာတုန်းဘဝရှိတာဟုတ်ကဲ့လားရှင်နေမှာပါရှိတာတော့ဘဝရှိတာတဲ့ရှင်အောင်ခန္ဓာ၅ပါးတို့စင်ဆက်မပြတ်မယက်မနာအလုတ်တွေလုံနေရပါတယ်အဲ့ဒီသဘာဝကိုတဲ့နားလေအောင်ညံနဲ့ရှင်ကျင်နိုင်ဖို့ဒီပညာများကိုသင်ယူနေပါတယ်နော်ဒီပညာတွေဟာဒေသနာမှာသာပါတာပါเนาะဒေသနာမရပညာ
ทุดอกุคิลิลาทาเรตบาวะปิญญาริกะตบาวะตยามยากุทุกพอเรอคามาดีตนามยาปิญญากะเลบากุทุกพอรุตบาวะตยามยาเอริโลกะมาสินิเรปิญญายัตติกะเลตบาวะกุทุกพอเรอปายนิชีเรเอรอตบาวะกุทุกพอยามาตบาวะอิอะเดบเกโกติจะมังกันสวาลิลาไลเตอคาทีตนามาปาติตภาวะอจังอยาเมียนี่ละอคุขิลิลาทาโดตภาวะปัญญาเมียดุตะคุนึ่งตะคุเสร็จตวยล้วยลิลาไหนเนอจังโกเลยเวติชิยาเมนาเลยามะหอบาละไอ้รออคุตีติชาจานาเลยเอาตบอปอกเอาตีนอยู่เนี่ยแหละอัจฉะมาเนี่ยมิมิรู้มาขันษาหมู่สู่ตบาวะชื่อเนี่ยหอบาละไอ้ขันษาหมู่ตบาวะกูเนี่ยอกูပြောနေတာဟာทุกขเวทนาทุกขเวทนาอาทุกขมทุกขเวทนาเนี่ยเวทนากูอกูคิอังกฤษสกาเนี่ยขอပြောยิง sensation หอบาละเอริทุกขเวทนาสุราหา pleasant sensation เนาะทุกขเวทนาสุราบาเรอ unpleasant sensation อาทุกขมทุกขเวทนาสุรา neutral sensation เอริ sensation ตัวมีหา sense ไม่เปียไม่ยั่งมันนาอารมณ์ลุกปีโรดีขันดาโกทั่วปันนิวาเรเนาะเอริมาตบอปอกเอานาเลเอาเปียวรตูรุอลุลุณีบาเรสุเรสกากูนาเลเอาสินซาหอกว่าล่ะอลุลุณีเรลุสุรากูปาลีลุติงคาราอลุลุดากูบาขอเลติงคาราติงคาราสุเรอลุลุเรสุรากูอกุขิสกาเนเปียวยิงฟังก์ชันเนาะฟังก์ชันสุราหาบาเรงอลุลุณีดาอลุลุณีดาอุปาขอเลติงคาระฟังก์ชันเอริมาเตติชาจานะลุงตุยามะอัจฉะปาลาเรเรอลุลุเตโซยิงเปอลุโกลุลุสวงอาปามะอลุกะลุลุဖြစ်တယ်อลุลุยิงบาปามะเรงสวงอาปามาอลุลุลุဖြစ်ပါတယ်အဲ့ဒီအချက်ကိုတည်တည်ချာချာနှလုံးသွင်းရမယ်တဲ့เนาะအဲ့ဒီสวงอาလို့ဆိုတဲ့တဘာဝတရားဟာယုတ်ခန္ဓာမှာလည်းပဲပါရှိ ਉ สวงอาရှိတယ်နံခန္ဓာမှာလည်းสวงอาရှိတယ်เนาะအဲ့ဒီနံခန္ဓာရဲ့စွမ်းအားတွေကအခုပြောတဲ့၄မျိုးနဲ့တည်တည်ချက်ချာနားလည်အောင်စဉ်းစားဟုတ်ကဲ့လားပါတယ်တို့တိတာစွမ်းအားတိနိုင်တဲ့စွမ်းအားပြီးတော့ပါတယ်တို့ခံစားနိုင်တဲ့စွမ်းအားမှတ်နိုင်တဲ့စွမ်းအားပြီးတော့ပါတယ်တို့အားထုတ်နိုင်တဲ့စွမ်းအားအဲ့ဒီအား၄မျိုးပါခေါ်တော့นังคันดาอิสวงอา4မျိုးสิกสวงอา4မျိုးโทษดูบาเวยุคมาเลยเวบาဖြစ်ดุสวงอาริရှိတယ်တဲ့ဟုတ်ကလားအဲ့ဒီสวงอาริဟာတဲ့အခုခေပြောနေတဲ့ပညာရက်တွေကสวงอาကိုတဲ့တည်တည်ချာချာပိုင်ပိုင်ချာချာပြောတယ်ပြောတော့ဒီယူဘက်ခန္ဓာကထုတ်နေတဲ့စွမ်းအားတွေဟုတ်ပါလားအဲ့ဒီမှာဗာစွမ်းအားတို့အပူစွမ်းအားနော်ယူဘက်ခန္ဓာကဗာထုတ်နိုင်နော်အပူစွမ်းအားတဲ့နော်အဲ့ဒီအပူစွမ်းအားဆိုတာဥတ္တမတေဇောတဲ့နော်သူ့ကိုဥတ္တမတေဇောလို့ခေါ်တယ်နော်နောက်ပြီးတော့ဒီဥတ္တမတေဇောအပြင်နဲ့ธาตุสวงอาหอกล่ะ
ธาตุสวงอาสุราหาเรแต่เกะเลวลุงเอลุที่สวงอาเรจาวุตีราเรปูเรกูปูเรสิงลีอุโรเวลขอเรนอุตมะตีโซฮาวีอุตมะตีโซสระแตงวยงวยปูนิราลีอุสันตัดจีเจอาพิเศษตีเรฮาบาลาโทอัตุเวเนาะธรรมินสาเรธรรมินสาณีเรเฉิงอาคามาสาลองเนวีรณาဖြစ်ပါれเอราဘသူကပြောတာတော့ပါစကတိဇောတဲ့သူကဘာခေါ်လဲပါစကတိဇောတဲ့အေးအဲ့ဒီပါစကတိဇောလို့ပြောတဲ့စကားကအခုခေတ်ပညာကဘာပြောတာတော့chemical energy chemical action အထူးသဖြင့်အဲ့ဒီ chemical ခေါ်တဲ့ဓာတုပါဓာတု hydrochloric acid ဟုတ်ကလားအဲ့ဒီ hydrochloric acid လေးတွေကဘာလုပ်တာရောအစာအိမ်နံရံမှာရှိနေတဲ့ပတာရယုတ်ကလေးတွေကိုအစာခြေညက်စရာမရှိရင်အဲ့ဒီပတာရယုတ်ကလေးတွေကိုဒီ hydrochloric acid လေးတွေကဘာသွားလုပ်တာတိုက်ခိုက်တာတိုက်ခိုက်တော့ဘာထွက်လာရော sensation of hunger အေးအဲ့တော့အဲ့ဒီစွမ်းအားဟာဘာစွမ်းအားတော့ဓာတုစွမ်းအား chemical energy ဟုတ်ကဲ့လားအဲ့ဒီ chemical energy ကိုတော့ဘယ်လိုခေါ်ရောပါစကတေဇောဟုတ်ပါလားเออไอ้ตะบาวะฤทธิ์อ่ะဟုတ်တယ်ရှိတယ်အကြောင်းကိုသိဖို့ပါတဲ့เนาะနောက်ပြီးတော့ကိုကိုတိုင်းပစ္စည်းတွေမာလိုက်ပယ်လိုက်ခန္ဓာကိုယ်ကြီးကိုအထက်တက်လိုက်အောက်ဆင်းလိုက်ဒီလိုအလုံးလုံးနေတဲ့ကာယဗလစွမ်းအားလည်းရှိတယ်တဲ့အဲ့ဒီကာယဗလစွမ်းအားကစက်တပွဲဆောင်ရွက်နေလို့သူ့ကိုဘာခေါ်တယ်နော်เสร็จสวนอาเนาะกายบลสวนอาเสร็จสวนอาเอ้ไอ้တော့ไอ้นี่3မျိုးทินชาတယ်မทินชาတာကဘာလို့ဆိုရင်လျှက်စစ်สวนอาဒီယူဘက်ခန္ဓာကလျှက်စစ်สวนอา ડી လေထုံနေတာเนาะไอ้นี่ထုံနေတဲ့လျှက်စစ်สวนอา ડી အဟုတ်အလုံးလုံးလို့တဲ့เนาะဒီခန္ဓာကိုယ်ကြီးอ่ะရှင်ရတာတဲ့အဲ့ဒီမှားတဲ့အခုခေတ်တည်တည်ချာတိုက်နိုင်တဲ့ခေတ်ဒီနှလုံးသွေးလေးတွေကိုတဲ့ညှစ်ညှစ်ထုတ်နေရတဲ့နှလုံးနှလုံးဆိုတဲ့ဆက်ဟာကျက်မှန်မှန်သွေးညှစ်နိုင်အောင်လျှက်စစ်စွမ်းအားနဲ့ဆောင်ရွက်နေတာတဲ့ဟုတ်ကဲ့လားအဲ့ဒီလျက်စစ်စွမ်းအားနဲ့ဆောင်ရွက်နေတဲ့နှလုံးဤလုပ်ငန်းသဘောကိုတိုင်းနဲ့ဆက်ဘာခေါ်ရဲရော ECG ဟုတ်ကလား Electrocardiogram ဟုတ်ကလားအဲ့ဒါနဲ့တိုင်းကြည့်တော့နှလုံးဤအခြေအနေကောင်းသည်မကောင်းသည်ကိုသိနိုင်တယ်ဘာအားကိုတိုင်းတာရောလျက်စစ်အားကိုတိုင်းတာအဲ့ဒီမှာပို၍ထင်ရှားတဲ့အချက်အဲ့ဒီနှလုံးအားနေတဲ့ပုဂ္ဂိုလ်များဟောဒီနှလုံးခုန်နှုံးနေနေသွားပြီ။ဘာဖြစ်လို့တော့ဆိုတော့ဆရာများကလျှက်စစ်စွမ်းအားထုတ်နိုင်တာနေလို့နှလုံးရဲ့ခုန်နှုံးကလည်းအားနေနေပါပြီတဲ့။အဲ့ဒီအခါကျတော့ဘာလုပ်ကုန်။အပြင်ဘက်ကဓာတ်ခဲနဲ့เนาะขันธ์กูเรကိုထည့်ပြီးတော့နှလုံးမှာရှိနေတဲ့လျက်စစ်စံအားကိုပံ့ပိုးပေးဗာနဲ့ပံ့ပိုးပေးတာဓာတ်ခဲနဲ့အဲ့ဒီဓာတ်ခဲလေးတက်ပြလိုက်တဲ့အခါကျတော့ဘာဖြစ်သွားရောထုတ်နေနှလုံးခုန်နှုံးမှန်းလာတယ်အားကောင်းလာတယ်အဲ့ဒါဘာကိုတိတိကျကျထုတ်ဖို့ပြောနေတာရောလျက်စစ်စွမ်းအားသည်ရှင်ရေးကိစ္စအတွက်အဟုတ်ကိုအလုံးလုံးနေပါတယ်ဆိုတာကိုပြောပြနေတာเนาะ
เอริเลียสิสวงอาหายูยูจัมมานีเรียลูมียามาทีขันดาโกกาเวทีเลียสิสวงอารีทวลาเอาสองยวยปีรอเนาะอปูสวงอารีทวลาเอาเลยทีขันดาโกกาเวสองยวยปีรอเอริโรเรตบอบปาวยามเมเชกะยูเปกขันดาจีอารมณ์ลุกเดออารมณ์ลุกเดอสุราหาภาษีลุลุกในนารมสวงอาศิลุเข้ากันละอยู่แบกขันดาเยสวงอาลิมิวเควียเรนบาเรื่องอปูสวงอาปีรบาเรื่องดาตุสวงอาปีรบาเรื่องเสสวงอาปีรบาเรื่องลายสิสวงอาเอริสวงอาลีมิวสลุงหาอหูดีเกะลุลุนีราเบเบกาลุนีรารุงยูเบกขันดาเบกาทวดูเวตีดัตโตสิกเกสวงอากาเลเป็นมิวเนลุลุนีรารุงลีมิวเนตาอารุงตีอาขันซาอาสิโสไตจงอามาอาเข้ากันเอเอรีเลี้ยมิวสลุงกาเลเวประตูเนตัวเอลลูดารงยูเบกขันดานเนตัวปีโรเอลลูปาร์เอเข้าป่าละไอรอคู่ยูเบกขันดากาเอลลูปูเนนัมเมกขันดากาเอลลูปูมานัมเมกขันดากาสินีเรนันสวงอาลีวาเรกาขันธ์5หมู่นันสวงอาสุราโอตีจาทุกตุอเจ้าโมสินษาหอกล่ะเอริขันธ์5หมู่ซูเรสวงอาเนาะเอรากูอกุคิดสกาเนပြောတော့ပါတယ်တော့စင်စေရှင်เอริစင်စေရှင်ဆိုတဲ့ขันธ์5หมู่นันสวงอาริအလုံးလုံးတဲ့နေရာမှာဘသူကทักปันดงยูเบกขันดามาตัดสินทาร์เรปาร์เรงอจโยปาอจโยรุงเลียสิดัจโยเข้ากันละเอริเลียสิดัจโยรีเข้ากันละเอริเลียสิดัจโยรีมาเรตุมิวคุเอลัยโยอกุขันรามุกิสากุสังเวปีเรเลียสิดัจโยอพเวกุวีรนาดัจโยอภเวลุขอวาเรวิรณาดัจโยอภเวอิกุญีทอกปันหมู่เนขันธ์5หมู่อติติโกติชิเนยาราเข้าป่ะล่ะเอริอัจเฉหาบาเนบาเนสัตตเวนิรารงยูเปกขันธาเนนามเมขันธาสัตตเวนิบุงอะกูยูเปกขันธาเนวิรณะขันธาသက်သွင်းနေဖို့သဘောကိုတိတိချာချာနှလုံးသွင်းဖို့ပါတဲ့နော်အဲ့တော့အဲ့ဒီဓာတ်ကျော်အဖွဲခံစားမှုတွေအမျိုးမျိုးထွက်ပေါ်လာအောင်ထောက်ပံ့ပေးနေတာဘာအာရုံလယစီအာအဲ့ဒီသဘောကိုတိတိချာချာညံကရောက်အောင်စဉ်းစားဖို့ทีปัญญาကိုသင်ပါတယ်ဟုတ်ကလားအဲ့တော့အခုပြောနေတဲ့နေရာမှာတဲ့ဟောဒီယူပဲခန္ဓာကြီးကိုဖုံးလွှမ်းထားတဲ့ပါတယ်နော်အေဘရားအေဘရားမှာတတ်ဆင်ထားတဲ့ကာယပတာရလို့ခေါ်တဲ့ပါတယ်နော်ကိုအကြည်ယုတ်အဲ့ဒါတွေဟာ skin sensory cells သူတို့ကအမြဲတမ်းယူပဲခန္ဓာဘောတို့ကြရောက်လာတော့အချိန်အဝါအမျိုးမျိုးကိုခံစားမှုနဲ့တည်င်းပို့နေတာဟုတ်ကလားအဲ့ဒီခံစားမှုနဲ့တည်င်းပို့တဲ့အခါခန္ဓာကိုယ်ခံနိုင်လောက်အောင်အနေတော်လေးလို့ဆိုရင်လည်းပဲအနေတော်လေးဖြစ်တဲ့ခံစားမှုနဲ့တည်င်းပို့တယ်အနေတော်လေးဆိုတာဘာပြောတာလဲဒုက္ခဝေဒနာတဲ့ pleasant sensationအဲမခံနိုင်မှုပြင်းထန်လာပြီဆိုတော့ပါတယ်နော်ဒုက္ခဝေဒနာတဲ့အဲ့ဒီမှာဒုက္ခလည်းမဟုတ်ဒုက္ခလည်းမဟုတ်အကြောင်းအရာကိစ္စအားလျော်စွာ
ท้าปั้มปีโรเตรียมปูนีราอาดุขามาดุขาวิรณานิวทรัลเซนเซชันเอเอรีตบาวาริกาอกุปโยนีราฮากายาปตาราลุขอเรกูเอจิยุงเนปัตเปยุยปโยราบาเข้ากันละเอรีมาชินีเรบาริรุขันธามูรีขันธามูรีอุเตยุปีนีราปฏิวัติเตยุปีรารุพลายสิทธากาเป็นลายเนี่ยเตยูไปรารุทัจโจรีเนี่ยเอริทัจโจอภเวกุโรปักโหรุวิรณะทัจโจอภเวเอรออกุตะคุบีตะคุดีอลุฏฐีโกญานะสินยุสินญินดะอองเนี่ยเปียงมุจียาอองโตพลยามาหักกว่าล่ะมิมิชามาสาธมยะอสารีตอกตะมยะอายีรีบาริปอรอะยะตาริปอเรเอริอะยะตาหาบาขอรุวิรณะหอกกะละอะยะตาขันธาราบาขอเรวิรณะรัตตายุงขอเรอายุงะปี้เดบาเรรขันธาหมุวิรณะเอริยะตายุงขอเรอะยุงนี่มาอจุรีอจินนีอังานีอภันนีอคารีอะมิโอมิโอบาลุกะรุถั่วปอราเอริหาถั่วปอลาอองฉองยั่วไปนีราบะดุกะรุหลยาอจิยุหอกะละหลยาอจิยุลุขอเรบะขอรุติสปัตติตูรุกะอัสสาเรมาปาเรยะตาฎักโกทุบไปล่ะเอริอัจฉะโกเตเตชาชานาเลอองสินสาอจียุคตะคุเนตะคุมัดดูเรตะโบโกสินสาเนาะชามาชีโดอจียุคกะซ้าไลโดอสาเรมาปาธิอยะตาสุเรฎักโกถั่วปอล่ะอองထုတ်နိုင်တဲ့စွာအားရှိတယ်အဲ့ဒီစွာအားဘုရားစွာအားတော့လျာအကြည်ယုတ်ဤစွာအားသူကဘာလုပ်တာတော့စားလိုက်တော့အစာထဲမှာပါရိအယတာဓာတ်ကိုသူကထုတ်နိုင်တာအေးအဲ့ဒီလိုထုတ်လိုက်တော့အဲ့ဒီပတာရယုတ်နဲ့ဒီအချို့အချင်းဖန်ခါတို့ကိုခွဲခြမ်းပြီးတော့ပြောနေတဲ့နေရာလေးတိစင်တာတဲ့နော်ဘာခေါ်လဲတိစင်တာဘာခေါ်လို့ယတာယုံဆောင်ရွက်တော့ဘဟုဌာနနော်အဲ့ဒီယတာယုံဆောင်ရွက်တဲ့ဘဟုဌာနနဲ့ရှာနဲ့ဘာလုပ်ထားတာလဲဆက်သွဲထားတာဆက်သွဲတော့ဘာနဲ့ဆက်သွဲတော့နဲ့ยะตาอยู่งูเตซองเนี่ยฎัจโจเนี่ยเสร็จด้วยล่ะเนาะเอไอ้ฎัจโจนี่ดิก็บาริเนี่ยตั้วนี่ล่ะตรงหลยัสสิฎัตนี่ตั้วนี่ล่ะไอ้หลยัสสิฎัตดิก็ตัสสัญญาฐานะกูตะริ้นโปไล่ต่อมาอะกุหาก็อะกุชาบอยกนี่ได้ปิสิยะงั่นนี่อะกุชาบอยกนี่ได้ပစ္စည်းอ่ะฉู่ฤหอกล่ะชาบอยောက်နေတာကฉินเนตุกိษาเนตุคွဲจันอยู่ปျော့ပြပါတယ်ไอ้ญาติเนี่ยมาเสร็จွဲနေတယ်ยุคซ้วงอาก็บาซ้วงอาหลยัสสิซ้วงอาหอกล่ะตุก็เสร็จွဲไปมาฉู่ฉินผันคาฤปอราเนาะအဲ့ဒီမှာတဲ့တည်တည်ချာချာနားလည်အောင်နဲ့ထပ်ပြီးတော့ပြောပါဦးမယ်တဲ့ပတာရာယုတ်ခေါ်တဲ့အကြည်ယုတ်ဟုတ်ကဲ့လားရှားပေါ်မှာတတ်ဆင်ထားတဲ့အကြည်ယုတ်ကဘာကိုထုတ်နိုင်နော်အယတာဓာတ်ကိုထုတ်နိုင်နေစွမ်းအားရှိတယ်အဲ့ဒီမှာအကြည်ယုတ်အကြည်ယုတ်ခေါ်တဲ့ပစ္စည်းတွေတစ်ခုနဲ့တစ်ခုမတူတာကို꿰ရအောင်စဉ်းစားဒ
ทำไมประกาศเนธเทศเลยทำไมลีรีฮินลีรีทำไมเลิกลีพี่เอาทีละช่องลีงาช่องเนี่ยบาลูกลาลุงกายบีโรปิวเบละช่องลีรีเนี่ยทีทำไมฮินเนี่ยที่บาลที่ดอเลเวละช่องมาสีนี้เลยกายปตาระคอเลยจิยุมยากะชูราเลไม่ติงชินาเลไม่ติงตัวเราตัวบาติรุปูราติเวอีราติเวมาราติเวเปียวราติเวเอราฮาบดูเยอลูกรุงกายาปตาราอีอลูกะปูราอีราเปียวเรเปียวรามาราเปียวเรตัวเราชูราชินาโกเปียวไหนมาชูราชินาโกดูว่ามาเปียวไหนนารุเสียกามาพิโอวาเรเอราฮาบาโกตินติเป็นปีรารุงปตารายุปตารายุลูกคนนี้เรียกจิยุมยาอิสวงอาหาตะคุเนตะคุตัวเนาะเอราโกญาณเนสิญญดับผู้ที่ปัญญาโกตินยุนีราวาเข้าป่าละเอไอ้ที่ตะโบะไดมาเวเรซาไลเดอซาลีริตอกไลเดอะยีลีริดาก็กาแฟดาก็ละเพยสาดิဖြင့်อนังเลริไม่อยากล่ะอยากเด้ไอ้นี่อนังเลริกูทุบพอไปเด้หาจ่ารอเด้นครอาจีขอเด้กาณปตารากามาไปดาบาเด้เนาะไอ้นี่รอเด้ไอ้นี่มาอนันสุโดตบาวะฑะดีซาနေတဲ့ပစ္စည်းတောက်နေတဲ့ပစ္စည်းတွေမှာဗာတတ်ပါတယ်အနန္တပါတယ်အဲ့ဒီအနန္တကိုတော့ဘယ်သူကသာထုတ်ပေးနိုင်တာတော့နှခေါင်းအကြည်ယုတ်ဖြစ်သောဂါဏပတာရကသာထုတ်ပေးနိုင်တာပါအဲ့တော့ပတာရယုတ်တစ်ခုနဲ့တစ်ခုမတူပါစွမ်းအားချင်းမတူပါအလုတ်ချင်းလည်းမတူပါเนาะအဲ့ဒီမှာသိရမယ့်အချက်ကအဲ့ဒီအကြည်ယုတ်တွေအဲ့ဒီလိုဖော်ပြနိုင်ဖို့ဟာတဲ့ဟောဒီတဲ့နှခေါင်းကကိစ္စကိုဆောင်ရွက်ပေးနေတဲ့ oil factory ဆိုတဲ့အနံ့ခွဲခြားပေးတဲ့ပဟုဌာနကပြောရတာတဲ့အဲ့ဒီနှစ်ခုဒီအကြည်ယုတ်နဲ့ပဟုဌာနနဲ့ဆက်သွယ်ပေးနေတာဟာဘယ်လိုဓာတ်ကျော်ပါအဲ့ဒီဓာတ်ကျော်တဲ့ဘသူတွေသွားနေတာလဲလျှက်စစ်တက်ပြီးသွားနေဒီလျှက်စစ်တက်ကပဲမလုပ်နေတာအချိုးအချင်းလဲသူပြောအောင်လုပ်တယ်အနမ်းမွေးတာနာနာလဲသူပြောအောင်လုပ်ပေးတယ်ပူရာအေးတာလဲသူပြောအောင်လုပ်ပေးတယ်အဲ့တော့တည်တည်ချာချာစဉ်းစားရင်တဲ့လျှက်စစ်တက်အာဤအရာအလွန်ကိုကျေဝန်းနေတဲ့ဓာတ်အားတွေအဟုတ်အလုံလုံနေတာကိုညံနဲ့ဆင်ញင်တတ်ဖို့ปัญญายัตติตินอยู่ได้บาเด้เนาะเอ้ไอ้ที่อาจารย์อายาฤาโกสิ้นซาไข่สิ้นญินไข่นี่ล่ะเด้บาเผ่านุงอยู่เป็ดขันธาอยู่เป็ดขันธาลูกขอนี่แหละยุคขันธาจี้มาอกูပြောนี่แหละบาฤาลูกอจียุคติโกอจียุคพลยาอจียุคนครอจียุคหอกล่ะเอ้ไอ้นี่มาไอ้นี่มาติดิชาจาပြောရမယ်အချက်ကဟောဒီအယတာတချိုးတဲ့ချင်းနေဆိုတော့တပဝဒခံစားမှုဒဟုတ်ကလားဒါဟာအတွင်းခန္ဓာကသူလျက်စစ်တက်နဲ့သူဟာသူလုံနေတာအဲ့ဒါကိုတိတိချာစဉ်းစားအခုလူတို့ပညာတွေအလွန်တက်လာတော့မြင်ကိစ္စဖြစ်အောင်ကြားကိစ္စဖြစ်အောင်တယ်လီဗီရှင်းနေနဲ့အမြင်ကိုလည်းမလုပ်နိုင်ဘူးထုတ်ဖော်ပေးနိုင်တယ်အကြားကိုလည်းထုတ်ဖော်ပေးနိုင်တယ်ဒါသိပြီဒါပေမဲ့လို့အရသာထွက်အောင်ဆက်နဲ့လုပ်လို့ရလားမရသေးဘူးအနံ့ပေါ်အောင်ဆက်နဲ့လုပ်လို့မရသေးဘူးအဲ့ဒီအချက်ကိုသေးသေးချာချာနန်းစဉ်းစားပါတယ်ရူအရသာထွက်အောင်ဘယ်သူကသာလုံနိုင်တာရူလျာအကြည်ကမှအနံ့ထွက်အောင်ဘယ်သူကသာလုံနိုင်တာရူနှခေါင်းအကြည်ကမှအဲ့ဒါယုတ်တရားပဲသို့တော့အကြည်ယုတ်ခေါ်ယုံနဲ့မရဘူးသူတို့ရဲ့လုပ်ငန်းတွေအလုံး
ชียวุนิไอ้เราตีดิชาจาสินซายามิเฉะตะคู่เวปโยบามิทียุเมียเลียมาชีโดอจิยุนะเข้ามาชีโดอจิยุโกมาชีโดอจิยุเมียโกเรตีสาวปีเรเนียมาเรทีสวงอามิวถั่วปอลาอองส่องยั่วနိုင်ในสวงอาอธุบาเรไอ้นี่สวงอาอธุหาบารุกันสวงอาบากันสวงอาเนี่ยตีสอดทาเรอจิยุเมียโกกัมมะซายุคโลขอว่าเรกัมมะซายุคปามะทีโลทุโดอลุโกลงไหนดาเอไอ้นี่ปัญญายัตติหาตีนอยู่ทามะตีราเรตีอตัปปัญญาริตีมาเจตนาวาตภาวะเตียริโกณลงตวนไหนสิญญ์ไหนนาဖြစ်ပါれဟုတ်ကလားအဲ့တော့အခုပြောနေတဲ့အကြောင်းအရာမှားတဲ့အခုရှားမှားဖြစ်တာကိုလည်းခံစားမှုဝေဒနာလို့ခေါ်ပါれနှာခေါင်းမှားဖြစ်တာကိုလည်းပဲခံစားမှုဝေဒနာလို့ခေါ်ပါれကိုယ်မှားဖြစ်တာလည်းပဲขันธ์5หมู่เวทนาดิโลปองยงပြီးတော့ขอไปเมลุตะคู่เนี่ยตะคู่ก็တော့ဖြစ်တုံးอลงกว่าชาเด้โตดอไอ้ห่าฤโกเด้เปลี่ยนพี่คว่ไล่ได้อคาจาတော့เด้ชามาผิดตาเว้ผิดผิดนครมาผิดตาเว้ผิดผิดกูมาผิดตาเว้ผิดผิดเด้อเซมปีบาเด้ลูกပြောတာอเซมไม่ปีวูลูกပြောတာนักคู่ศีลอเซมปีบาเรลูกဆိုရင်ဘာခေါ်တော့ဒုက္ခဝေဒနာအစင်မပြေဘူးဆိုရင်ဒုက္ခဝေဒနာတဲ့အဲ့ဒါဘေပတာရယုတ်ပဲဖြစ်ဖြစ် तू အစင်ပြေတယ်အစင်မပြေဘူးလို့ပြောပါတယ်အဲ့ဒီအချက်ကိုဘာလို့ရမှာတော့ပေတိချာချာကင်ထားအလွန်အရေးကြီးတယ်ဟုတ်ပါလားခံစားမှုဆိုတဲ့ဝေဒနာတွေဟာတဲ့အစင်ပြေတာလည်းရှိတယ်အစင်မပြေတာလည်းရှိတယ်အစင်ပြေတာတွေကိုဘာခေါ်တော့ဒုက္ခဝေဒနာအဲ့ဒီဒုက္ခဝေဒနာလို့ညွတ်နေုံနဲ့မရဘူးအဲ့ဒီဒုက္ခဝေဒနာတွေဟာဘာတွေတုံးသိလားအလွန်အရှိန်အဝါပြင်းနေဟုတ်ကဲ့အဲ့ဒီဒုက္ခဝေဒနာတွေကဘာဖြစ်တုံးအလွန်အရှိန်ဝါပြင်းနေတဲ့ဘယ်လိုပြင်းတာတုံးသိရလားလူတို့ဤဘဝတစ်ခုလုံးကိုဒီခံစားမှုတွေကဘာလုပ်ထားတာတုံးအုပ်ဆိုးချုပ်ကန်ထားတာဟုတ်ကဲ့လားဘာနဲ့ချုပ်ကန်ထားတာလဲဒုက္ခဝေဒနာတွေနဲ့အုပ်ဆိုးချုပ်ကန်ထားတာသူတို့အလွန်အရှိန်အဝါပြင်းနေအဲ့ဒါကိုဘာလို့ရမှာတော့သဘောပေါက်အောင်စဉ်းစားရမင်းဟုတ်ပါလားအဲ့ဒီမှာတေချာစဉ်းစားဒီထမင်းစားတယ်ဆိုတော့အလုတ်ကလေးကနာယူဝက်15မိနစ်ဒီအချိန်အတော်အတွင်းမှာထမင်းစားတယ်အစာစားတယ်ဆိုရဲကိစ္စလေးလုံနေစဉ်အတော်အတွင်းမှာဒီအစာလေးတွေကိုသွားနဲ့ကြိတ်ချေတယ်ဝါဘတ်ကလေးတွေကလျာကြီးနဲ့ရောပြီးတော့အပျော်ရည်လေးတွေဖြည့်ပြီးတော့ရှားပေါ်ဆင်းလာတယ်ရှားပေါ်ရောက်မှဒီအရည်လေးတွေကိုဒီဇိမ်ဝါပတာရခေါ်တယ်အကြည်ယုတ်ကခိုင်းယူပြီးတော့ချိုးချင်းဖန်ခါတွေကိုထုတ်ပေးတာသူ့အလုတ်ကပါတယ်လို့ချိုးတဲ့ချင်းနဲ့ဖန်နေခါတွေသူဒါပဲသူတာဝန်ကအဲ့ဒီအလုတ်ကလေးပဲအကြည်ယုတ်ကလှုပ်ပေးတာအဲ့ဒီမှပါပါတော့ဒီလားအဲ့ဒီအရာသားတွေအကုန်လုံးမလုပ်တာရောสุปองเนสุปองပြီးတော့ဘာလုပ်တာတော့အရာသာဘောင်းစုံကိုခံစားမှုဘောင်းစုံ ਨੇ
ขันธ์5อย่างเนี่ยขันธ์5เนี่ยอคาเนี่ยบาปาล่ะรู้ตื่นတော့บาเรตื่นတော့บาเรสุเรหาบาပြောတော့ปลีซินซินซีชินทุกขเวทนาไอ้นี่ปลีซินซินซีชินฮะขณะเนี่ยတော့ไม่อยากทักขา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 ดีอย่าตาเมียกูขันธ์5บาเมียมาดีทุกขเวทนาพอมาสึกกะบาผิดน่ะสวยล่ะไอ้นี่อัจฉะอลนอเยจีเด้ทุกขเวทนาพอมาบาผิดน่ะสวยเด้บาผิดลูกสวยดาโธทักขาทักขาขันธ์5ลูกเอ้ทักขาทักขาขันธ์5มาสวยราสวยมาบาผิดน่ะฉายตาสกาลงตะคู่เนี่ยตะคู่มาดูราโกสิ้นซาเสียกะอย่าตาลีตาทุบไปดาตุบามาไม่เปียวบุญเสียเยอลุกะบาเรอย่าตาโกอย่าตาอันใดทุบไปดาเอริมามาบาเรตินดอบาเรก้าวบาเรลุเปียวรากะบดุกะเปียวราโอัตตุอิอะจุงกะเปียวรากาวเนี่ยสว่าบดุกะเปียวราเรအတွေ့အကြုံကပြောတာအတွေ့အကြုံကဘာနဲ့တွေ့ကြုံနေတာလဲထတ်တလဲလဲတွေ့ထားသိထားလို့ဘာလုပ်နေတာလဲပြောတာကိုမှတ်ထားတာယတာယုံကပေးတာတွေကိုဘာလုပ်တာလဲဘယ်သူမှတ်တာလဲသိညက်ခန္ဓာကမှတ်ထားတာတွေကဘာဖြစ်နေတော့စွဲနေတာဟုတ်ကဲ့လားအဲ့ဒီဆွဲတယ်ဆိုရဲဟာဟာဘာနဲ့တွဲတာလဲထတ်တလဲလဲခံစားထားရတော့ဒုက္ခဝေဒနာကိုစိတ်ကဘာဖြစ်နေတာလဲဆွဲနေတာဆွဲတဲ့အဆွဲလေးရဲ့အနေထားကိုကြည့်ဆွဲပုံဆွဲနေဟုတ်ကဲ့ထတ်တလဲလဲတွေ့မှာသူကဘာလုပ်တူဆွဲတာအဲ့ဒီဆွဲတယ်ဆိုတော့အဆွဲလေးဆွဲပုံကိုကြည့်ဟောဒီအစာမှာစားတဲ့ထမင်းစားတဲ့ဟင်းအဲ့ဒီဟင်းထမင်းတွေကိုတဲ့ချက်ပြုတ်ပြီးတော့ပုံကိုတူနဲ့တူမတူဘူးဆိုတော့ထင်ရှားတဲ့ဥပမာသွေးတုပ်ယောဂါရှိသွေးတုပ်ယောဂါရှိတော့ဆရာကအငံမစားနဲ့အငံမစားနဲ့ဆိုတော့ဘာလို့ရတာစားချော့ပြီးတော့ဒီဟင်းထဲမှာထည့်ရတယ်စားချော့ထည့်ထားတဲ့အရသာလေးကပထမတော့သူစားပေါ်တာထက်ခါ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 စားလာတော့ဘာဖြစ်လာတယ်အဲ့ဒီပေါ်တဲ့အရသာလေးနဲ့သူ့မှတ်တမ်းနဲ့ဘာဖြစ်တုန်းကိုင်းညီသွားတဲ့ဟုတ်ကလားမှတ်တမ်းနဲ့ဒီပေါ်ရနဲ့ကိုင်းညီသွားပြီဟုတ်ကလားไก่นี่ตัวတော့အဲ့ဒီစားပေါ်ဟင်းလေးကိုစားလိုက်တော့အခါမှတ်တမ်းနဲ့ไก่ညီပြီးဟုတ်ကဲ့လားအဲ့ဒီဥပါဒံခေါ်တယ်မှတ်တမ်းနဲ့ไก่ညီပြီးไก่ညီတော့ဘာပြောတော့ကောင်းနေဘယ်သူကဆုံးဖြတ်ပေးတာလဲမှတ်တမ်းကမှတ်တမ်းကိုဘာခေါ်တော့ပင်ညုပါဒံဘယ်ပေါ်မှာလုံနေတာရတာอยู่မှာစွဲနေတယ်ပင်ညုပါဒံဤမှတ်တမ်းကသူ့မှာပါရှိတော့စံချိန်စံချိန်ကိုက်ရင်ကောင်းနေအေးရိုးရိုးလူစားတဲ့ဟင်းစားလိုက်တော့ငန်းနေလို့သူကပြောတယ်ငန်းနေဆိုရင်သူ့မှတ်တမ်းကပါဖြစ်တော့ကောင်းဘူးလို့ပြောတယ်အဲ့တော့ကောင်းခြင်းမကောင်းခြင်းဟာဘာပေါ်မှာတည်တာတုန်းပင်ညုပါဒာနဲ့ခန္ဓာရဲ့စံပေါ်မှာပြီးတယ်စံနဲ့ကပ်ရင်ကောင်းတယ်စံနဲ့မကပ်ရင်ကောင်းဘူးအဲ့ဒါဟာကောင်းမကောင်းအထီးဘယ်သူကပြောနေတာတုန်းပင်ညုပါဒာနဲ့ခန္ဓာကအဆုံးဖြတ်ပေးနေတာကောင်းတယ်လို့အဆုံးဖြတ်ပေးမှနောက်ကလိုက်လာတယ်မနောဝိညာဉ်ကကြိုက်တယ်ကြိုက်တယ်ဆိုတဲ့အလုတ်ကိုလှုပ်တာကောင်းတယ်လို့ဆုံးဖြတ်ပေးတာကတစိတ်ကြိုက်တယ်ကြိုက်တယ်လို့လှုပ်တာက
สิเอรีตบาวะดิเฮาอลุลุนี่ล่ะเนาะเอรีมาเด้อะสิ่งเลีกวยอองจีชามาปาณีเด้อปตาระยุคเยอลุกะบาเด้อยะดา6ปากูตูทุบไปเด้อลุเวตูลุดาเอรีอะถั่วละเด้อยะดาริกูเด้อถัดตะเลเลขันธ์ธาตุบาผิดล่ะซวยล่ะดิซวยเนี่ยหากูบาขอรู้อุปาทานเนี่ยขันธ์อ่ะไอ้นี่อุปาทานเนี่ยขันธ์ก็ตูหมัดตันตินทาได้หมัดตันเนี่ยปิสุปันมาวินล่ะได้อยะตาเนี่ยหนีเลยဆိုရင် तू อ่ะก้าวเลยลูกส่งဖြတ်ดิส่งဖြတ်ตาบริว่าส่งဖြတ်ตาอุปาทานอ่ะตินญุปาทานอ่ะเอ้ก้าวเนี่ยลูกส่งဖြတ်ไล่တော့มานอกก็ไล่ละได้สึกก็บาเลยลูกใจเด้ลูกอลุลุดาหอกกะล่ะเอ้ไอ้นี่อลุ3เส้นอย่าตาทุบไปดาก็ชาอลุอเส้นตั้งกูส่งဖြတ်ไปดาก็อสวยอุปาทานใจเด้ลูกပြောดาก็นอกก็กามมโนวิญญาณไอ้นี่อลุ3မျိုးลูไรအလုံးလုံးနေတာတိုးတော်လေအလွန်အလွန်ခင်းမြန်စွာအလုံးလုံးနေတော့ဒီလို3ဆင့်လောက်ရပါတယ်လို့မသိနိုင်ဘူးတဲ့ဒါဒေသနာကမှခွဲပြလို့အဆင့်3ဆင့်အလုံးလုံးပါတယ်ဟုတ်ကဲ့လားအေးအဲ့ဒီပညာရက်များကိုသင်ပေးနေတာတဲ့ဘာလို့ပြရကောင်းနေကြိုက်တယ်လို့ဆိုတာအဓိကကောင်းနေကြိုက်တယ်ဆိုရင်ဘာဖြစ်လို့စားတယ်အဲ့ဒီမှာဘာဖြစ်လာလဲကောင်းနေကြိုက်တယ်လို့ဆိုတဲ့နံခန္ဓာဤဆွဲအားကိုမခံနိုင်ဘူးတင့်တော်စီတဲ့ပူ၍စားကြတယ်စားတော့ဘာဖြစ်လို့ဝါးခန္ဓာကိုယ်ကြီးဝါနေရဆိုတာဘသူရဲ့အလိုရောအယတာယုံဤဆွဲဆောင်မှုနောက်ကိုဒီရှိနေတဲ့လောလုပတနာခေါ်တဲ့ကမ္မအလုလုစဉ်ဖြစ်ပေါ်နေသောခံစားမှုဝေဒနာသောမနတဝေဒနာသူရဲ့ဆွဲဆောင်မှုကြောင့်ဘာကိုမထိနိုင်ကြတော့အစာဤပမာဏကိုမထိနိုင်ဘူးဟုတ်ကဲ့လားအဲ့ဒါကပမာဏကိုမထိနိုင်တာလည်းမကဘူးမတဲ့တဲ့အစာလည်းပဲကြိုက်နေရင်စားရတယ်မထိနိုင်ဘူးအဲ့ဒါတွေကဘာတွေပြောနေတာတော့မိမိမှာရှိနေသောဥပါဒနဲ့ခန္ဓာနဲ့ဒီမနောဝိညာဉ်မှာရှိနေတဲ့လောဘဇောတို့ပူတွဲ၍အလုတ်တွေကိုလှုပ်နေတယ်လို့ဆိုတာကိုဘာဖြစ်တုံးปัญญาเนี่ยสัญญ์มาดีปัญญาမျိုးมามาไม่ตื่นผู้หิงลောบซ้อฤบ้าจังไต่นี่มาไม่ติดผู้ฤอันตรายฤอ่ะเบยละดาฤดีลောบอีซ้อโกไม่ตื่นซีไหนจริงจังโยคะမျိုးผิดเดตบปอกเอ้อหาบ้ากูตื่นนี่ดาโรเวรณะขันธา2อยู่เป็ดขันธาฤပူတွဲ၍လုပ်ငန်းအသေးသေးကိုဆောင်ရွက်နေပုံအကျံဟုတ်ကလားအခုအစာစားတဲ့ကိစ္စမှပါတယ်ရုံယတာယုံကိုဘယ်သူကထုတ်ပေးတာရုံလျာအကြီးကထုတ်ပေးတာလျာအကြီးကမှဘာကိုထုတ်ပေးနေတာရုံယတာယုံရထားတဲ့ယတာယုံကိုထတ်တလဲလဲခံစားတော့ဘာဖြစ်တုံးစွဲတယ်စွဲတော့သူကဘာပြောကောင်းတယ်ပြောတယ်အဲ့ဒီကောင်းတာကိုနောက်ကလိုက်လာတဲ့တဏှာလောဘကဘာပြောတော့ရိုက်တယ်လို့ပြောတယ်အဲ့ဒီမှာရိုးရိုးလေးစဉ်းစားဟောမြန်မာတို့စားနေကြလျှောက်ပြီးတော့ချင်းလက်ချင်းနဲ့ငါလည်းငါနဲ့ဆက်လက်ဆက်တယ်အဲ့ဒီဟာမြန်မာတို့ရှာမှာဘာဖြစ်တော့ဒုက္ခဝေဒနာအဲ့တော့ဘာဖြစ်တော့ရိုက်တယ်ဟုတ်ကဲ့လားအေးအဲ့ဒီအစာမျိုးကိုနိုင်ငံသားသားသွားပြီးရင်သူဘယ်လိုမှအော်မခံနိုင်ဘူးဟုတ်ကဲ့လားယတာယုံညင်တူဝေမယ်လို့ဥပါဒဏ်ညင်မတူဘူးလောလောဘတဏညင်မတူဘူးအဲ့ဒီမှာမှတဏမျိုးတဏအမျိုးချင်းလဲ
ม่ดูบูอุปาทานมีอยู่จริงเลยเว้ยม่ดูบูเด้อไอ้ตัวนี้โอ้เด้อพี่บูน้าเลยบูที่ปัญญากะเป็นไปนี่ล่ะเวรณะขันธ์นากูชื่อว่าเวรณะกูน้าเลยเอาลงบาลูสุราทีตภาวะนี่อลุลุนี่ล่ะกูติมาเวรณะกูชุ่มาปัวเมียจริงอิอัจจูกูเล็ดด้วยขันธ์ษาနိုင်มั้ยเปลือเรรุไถ่နိုင်มั้ยตติวิริยะปัญญาเนี่ยดีลောลุปะตนาอิสวนอากูไถ่နိုင်มั้ยဟုတ်ကဲ့လားအဲ့တော့အခုသင်ယူနေတာဟာတဲ့ဒေသနာမယပညာဒေသနာမယပညာဟာမိမိတို့ရဲ့ခန္ဓာ၅ပါးမှနေ့စဉ်နဲ့အမျှဖြစ်ပေါ်နေတဲ့တဘာဝတရားတွေကိုသိအောင်သင်ပေးနေတာနေ့စဉ်နဲ့အမျှဖြစ်ပေါ်နေတဲ့ဘာတွေလို့တဏှာတွေလောဘတွေအကြိုက်တွေသူတို့ဘာဖြစ်တော့မထိန်နိုင်ဘူးသူတို့ရဲ့အရှိန်ဘလောက်ကြီးမှန်းလဲမသိဘူးသူတို့ဘာကြောင့်ဒီလိုဖြစ်နေတာမှန်းလဲပဲမသိဘူးအခုသိအောင်သင်ပေးပါတယ်အရေးကြီးနေတာအရသာယုံဖြစ်ဆရာကထုတ်ပေးတဲ့အရသာလေးတက်တက်ကဘာမှမပြောဘူးသူချင်းသားချိုးတာပဲပြောတယ်ဘယ်သူကဆရာလုပ်တော့အစွဲကဆရာလုပ်တယ်အစွဲကောင်းနေဆိုမှတဏှာကကြိုက်တယ်လို့အလုံးလုံးတယ်အဲ့တော့တဏှာနဲ့ဥပါဒဏ်နဲ့ပါလုံနေတာတော့တွဲ၍တယုတ်ဖော်နေတယ်ဘဝကိစ္စကိုဆောင်ရွက်နေတာအဲ့ဒါဟာနည်းနည်းနော်နော်အလုံးမဟုတ်ဘူးဘာကိစ္စတော့ဘဝကိစ္စကိုဘယ်သူနဲ့ဘယ်သူဆောင်ရွက်နေတာတော့တဏှာနဲ့ဥပါဒဏ်တို့တွဲ၍ဆောင်ရွက်တာအဲ့ဒီအထိမိမိညာကိုသုံး၍မိမိအကြောင်းကိုမိမိသိနိုင်ဖို့အတွက်ဒီဒေသနာကသင်ပေးပါတယ်ဟုတ်ကဲ့လားအဲ့တော့ကျွန်တော်တို့တို့အခုဒီပညာများကိုဘ ഹു သုတအဖြစ်နဲ့တော့ရပါပြီအခုပြောတာတွေဟုတ်မဟုတ်ကြီးဘာလို့ရမှာတော့ကိုကိုတိုင်းစဉ်းစားရကိုကိုတိုင်းစဉ်းစားဆိုတာအခုဘ ഹു သုတကိုဘယ်နေရာမှာသုံးရမှာတော့အဟုတ်စားနေတဲ့အချိန်မှာအဟုတ်ဘာလို့ရမှာတော့စဉ်းစားဖို့စဉ်းညင်ဖို့ဤပညာကိုဖခင်ကပေးတာဟုတ်ကလားအဲ့တော့ဘာပြောတာတုန်းအဟုတ်စားတဲ့အချိန်မှာအဟုတ်ဘာလို့ရမှာတုန်းစင်ញင်နိုင်ရမယ်စင်ញင်မှုဆိုတာဘာရှိမှာတုန်းရှိမှာဟုတ်ကဲ့လားအဲ့ဒါဟာဘာသင်ပေးတာတုန်းဘဝနေနီးဘဝကိုဘာလို့တာတုန်းစီးနဲ့စနစ်နဲ့သေးသေးချာချာထိမ့်နှိမ့်သိမ့်သိမ့်ပညာနဲ့ရှင်၍ဘဝခကြီးကိုလျှောက်နိုင်ဖို့ဘုရားရှင်ကသင်ပေးခဲ့တာပါအဲဒီတော့အဲ့ဒီလိုလေးလေးနက်နက်သိမှဒေသနာရဲ့တန်ဖိုးကိုသိတာပါအဲ့တော့အားလုံးတော့ဓမ္မမိတ်ဆွေများဘုရားရှင်သင်ကြားပေးသည့်ဝေဒနာခန္ဓာယူပက်ခန္ဓာများရဲ့အကြောင်းကိုသိပြီးတော့မြင်သောပညာမြတ်သောပညာများကိုတက်လှမ်း၍နိဗ္ဗာန်မဲ့ဖို့ရောက်သည့်တိုင်အောင်อาทุ่งไหนยาบาสิ จนารู้อกุชิมะปวามญาณีจาဖြစ်တဲ့อนาปานตติกรรมฐานကိုชุมะปวามญาณมาဖြစ်ပါတယ်ဒီชุมะปวามญาณနေတဲ့อนาปานဆိုတဲ့ထွက်လေဝင်လေအလုတ်ဒီဝင်လေထွက်လေလေဝင်နေထွက်နေတဲ့တဘာဝယူပက်ခန္ဓာဤရှင်ရေးအလုတ်ယူပက်ခန္ဓာရှင်ရေးလုံနေတဲ့အလုတ်ယူပက်ခန္ဓာကသူရှင်ရေးသူလုံနေသောညာလေပဲနာမက်ခန္ဓာကမတိဘူးတဲ့နော်နာမက်ခန္ဓာကဘာဖြစ်လို့မတိနိုင်တာတုံးဒီဖြစ်ပေါ်နေတဲ့อายุอเมียวๆเนี่ยอายุอเมียวๆพอมาซวยลั่นนี่แหละอุปาทานอเมียวๆใจหนิดติใจหนิดติตะนาอเมียวๆตูรู้อุซีฉุกไก่พี่รอบวชขยี้โหม้องหนินนี่อ่ะเด้ดีตะนาเนี่ยอุปาทานโนบวชขยี้โหบวชเสร็จ
เลี้ยงเอาอาศัยเปลี่ยนดีเลี้ยงเปลี่ยนเอาลูกนี่จะรักเอริลูกลูกนี่เด็กนั่งขันดาหาตบาวะอะไรอยู่แบกขันดาอีสิ่งยี่ลูกพี่เด็กเว้นเลี้ยทวลีอีลูกกูตู้จะดีมาทาวุ่นตีเล่มาติวอายีป้าอายายาวมันเลยมาติบูเด็กดีเว้นเลี้ยทวลีลีหาอารมณ์อายีป้าอายายาวป่าเลยเชี่ยเอาลูกเป็นนิราตัวน้อตุเชียงเอาลูกเป็นนี่ลูกยิ่งอยู่ไปขนาดใหญ่เช่นนะเช่นนี่ดีลูกอากูเบื่อเลยใจอันมิวมิวประสวยอันมิวมิวรีเนี่ยปวักกิสาอันมิวมิวกูชาวยวนไหนนะเอริเช็คเลี้ยวปีเดียชาจ้าเช่นจ้าเช่นนี่ลูกปารีลูกไหนนะรึใจอันมิวมิวอาศัยอมิวมิวเน่ลูดายลูดายมิมิโรเย่เนเซนอเชยเนโกกงลนเซราเนาะตบาวะอะลุมยาโกอายุมะปิゅနိုင်มูเรเนาะบะดูเรยะพุ่งล้วนเนลูรุอาศัยดิอุปาทานเนเนาะอัจฉัยอมิวมิวอาศัยอมิวมิวอะบะลุถ่ารารุชกไก่ทาราเอริลูชกไก่ทาเรเทกตบาวะอจองเตียโกชินอองลุกนี่เดอจองลีโกตบอปอกยาปอกจองอต่วยนี้อมิวมิวเนอยู่เป็ดขันดาชินอองลุกนี่เดเทกอกูบาอลุกตุวินลีถั่วลีสุเรอลุกเนบาลุกเนยาโรชินอองลุกดาเอไอ้တော့အခုပြောနေတယ်လောဘဇောတွေတိုက်နေတယ်အထဲကဒါလေးကိုတော့မဖြစ်တော့သူ့အောင်ကြိုးစားပါဦးဟုတ်ကဲ့လားဘာလေးသိရမှာတော့ရှင်းအောင်လုပ်နေရတဲ့ဝင်လေထက်လေလေးအကြောင်းကိုပြီအောင်ကြိုးစားပါတဲ့ဒါဟာပါတဲ့ဘဝဤအတိတ်ပဲကိုနားလည်ဖို့အတွက်ဒီအလုတ်ကိုတင်တာပါနားလေဘူးလို့ဘဝဤအတိတ်ရွယ်ကိုနားလေဘူးရှင်ရေးလုံနေရတဲ့သဘောကိုနားလေဘူးတဲ့ဟုတ်ပါလားအဲ့တော့အဲ့ဒီအကြောင်းအရာကိုသိပြီဆိုရင်နဲ့အလုတ်လုံနိုင်ဖို့ကြတော့ဘာပါမတို့တတိအာပါမနော်ဝိရိယအာပါမတတိဝိရိယနဲ့ဝင်တာလေးကိုတည်အောင်လုပ်ပါထွက်တန်လေးကိုတည်အောင်လုပ်ပါအဲ့ဒီလိုတတိနဲ့လုံနေရင်ဘာဖြစ်တုံးအဲအခုပြောတဲ့အမြဲတမ်းလွှမ်းမိုးနေတဲ့လောဘတွေဥပါဒံတွေအစွဲတွေအကြိုက်တွေကဘာဖြစ်တုံးမဝင်နိုင်ဘူးအဲ့ဒီကောင်းစွာမွန်စွာမှတ်နေတဲ့အချိန်လေးမှာဘာဖြစ်တုံးအကြိုက်တွေအစွဲတွေမဝင်ဘူးအဲ့ဒါလေးကဘာလို့တာတုံးတားပေးအကြိုက်တွေအစွဲတွေကပါတယ်နော်အာကုသူတွေဟုတ်ကဲ့အဲ့တော့အာကုသူတရားများကိုဒီအာနာပါနသတိကမ္မထံကလက်တွေ့တားပေးနိုင်ပါတယ်နော်အဲ့ဒီလိုတားပေးုံနဲ့မကပါဘူးတဲ့ဒီလိုအထုတ်တဲ့စွမ်းအာဟာတဲ့အစင်မြင့်သောမဲ့ညာဖူညာတို့ရောက်သည့်တိုင်အောင်ပုံညတံပါရပါရမီကုသိုလ်များကိုလည်းပဲတိဆောက်ပေးပါれเนาะအဲကြောင့်မလို့ကျွန်တော်တို့တွေတဲ့ဒီအချိန်လေးရသလောက်ဒီအာနာပါနတတိကမ္မထံကိုဆုပ်ဆုပ်ဂိုင်ဂိုင်မိမိမှာရှိလာအောင်เนาะမိမိကိုယ်တိုင်ဆုပ်နိုင်ဂိုင်နိုင်လောက်တဲ့စွမ်းအားတမာရီများရသည့်တိုင်အောင်ကျူးကျူးစားစားအားထုတ်ကြပါအောင်သော